ลุงเงมยาปลางานรำเจสมีอติปิญญาบะหูดูดาตัววาสียังยี่เยยปกรณ์ดิตาจีปกูขยายกวามิวเนรุนจันจายเนมดิสันยีอุซิธานาเนเชกันปิญญาอุซิธานารูผู้บังเจมาโตลุงเงสกาวังกูอันดูบาลาตงเยนิกาเชกันปิญญาทัดแตงจาวมาเจจีนายเจมาเกเรลูดียาบาร์เรลุงเงสกาวังด้วยเชกันปิญญาทัดแตงจาวมาเจจีมาตาวงกันเซียมาจีดานุนุสุยกาอภัยอมาสกาเดียวจับีจันจายเนมดิสันยีอุซิธานาอุซิยาชิตัวตาวงกานายเงินนายเงินผู้มีรถได้ยังอันด้วยอนาคตมีเศรษฐีจังยันดูมีอดีอดีตปัญญาอดีตปัญญาเนี่ยเป็นส่งที่ลุงเอ็มยาบอทอลาเซียกายาญาณาสารีดาเมดาบอกาซาดีพลังงานเนี่ยเป็นส่งมีในงานตาวิมยาโกสระทั้งสองจามีจางยันดูมีเช่นเช่นยินดีที่เข้มมีดูบัวลาบียินดีเลยมาส่งเบลสันต์เซียนยูเอเย่ลุงเอ็มสกาวันจิมายาจินพิจางเบลจางเกบาร์เร่เสร็จแล้วลุงเงาสกาวันสาดเงยยาจันจายเนี่ยดูทุสันยีอุซิธานาอุซิยาชิโตะตะวันกาอุซังสุนีดูเอพีสามยาบีเรย์เดมามาสุเลไทกาลุงเงาเนจามาเย่กังเซนเพลละกาเรย์เอเลเบมามังเจงเวกาลุงเงาเนอังเกซากังเซนเพลละกาเรย์เอเลเบมามาเจฟุงกงกาลุงเงาเนมุยเซกังเซนเพลละกาเรย์เอเลเบมามาโมบิบิจอกาลุงเงาเนซาเฟเจกังเซนเพลละกาอดีตีสุนีเกจาบาร์เรกังเซนอะไรสุนีมุมยาโกยักุลูเบียจากเกบาร์เรအမေရောအထက်ကမကျက်ကြီးဒီကတည်းကတမန်မှာပညာသင်ကြားနေတယ်အဲကျောင်းသူလေးမဆုလက်ထိုက်ပဲဖြစ်ပါတယ်ရှင်အဲတမီးဒီနေ့ပြောကြားခြင်းလေးခေါင်းစဉ်လေးရတော့လူငယ်နဲ့ကျန်းမာရေးဆိုတဲ့ခေါင်းစဉ်လေးပဲဖြစ်ပါတယ်ရှင်အဲကျန်းမာရေးဆိုတာကတော့လူသားတိုင်းအတွက်အရေးကြီးပါတယ်အဲလိုအဲအသက်ရှင်နေဖို့အတွက်ဒီအလုပ်တွေလုပ်ကြရတယ်အဲဒီအလုပ်တွေကိုအကောင်းဆုံးလုပ်နိုင်ဖို့အတွက်ဆိုရင်အဲကျန်းမာရေးကောင်းမယ်အဲကျန်းမာရေးကောင်းဖို့အဲကျန်းမာရေးကောင်းမှကိုယ်ပဲစီးပွားဥစ္စာတွေရှာနိုင်မယ်ပညာတွေရှာနိုင်မယ်တရားတွေရှာနိုင်မယ်ဒါကြောင့်မလို့ကျန်းမာရေးရရွှေငွေရိုက်ချက်ပို့ပြီးတော့အဖို့တန်လေးလို့ရှိလူကြီးကပြောခဲ့ကြပါတယ်ရှင်ကျွန်တော်ကတော့အထကမကျက်ကြီး grade 11မှာပညာသင်ကြားနေတဲ့မောင်ငယ်ဝေဖြစ်ပါတယ်ကျွန်တော်ဒီနေ့ဆွေးနွေးရမယ့်စာလူငယ်စာပေစကားဝိုင်းကတော့လူငယ်အာကသနဲ့လူငယ်ဆိုတဲ့ကောင်းစဉ်ပဲဖြစ်ပါတယ်အာကသကကျွန်တော်တို့လူငယ်တွေအတွက်အရေးအမှအရေးကြီးပါတယ်ဘာလို့လဲဆိုတော့အာကသလှုပ်ခြင်းပြင်းကျွန်တော်တို့ရဲ့ကျွန်တော်လူငယ်အနေနဲ့ခန္ဓာကိုယ်ကြက်ခိုင်ဖွံ့ဖြိုးလာပြီးတော့စာရေးကိုလော်လော်ကူကူနဲ့ကြက်နိုင်မှတ်နိုင်မယ်လို့ကျွန်တော်ထင်ပါတယ်အဲ့ဒီတော့လူငယ်အနေနဲ့အားကစားကိုလွတ်ဆောင်တင်ပါတယ်။အမေကတော့အထက်ကမကျက်ကြီး grade 11မှာပညာသင်ကြားနေရဲ့အကြောင်းသူလေးမပြဖို့မဖြစ်ပါရဲ့ရှင်။ကျမဒီနေ့ဆွေးနွေးမဲ့ခေါင်းစဉ်အကြောင်းအရာကတော့လူငယ်နဲ့မွေးရဆေးဆိုတဲ့အကြောင်းအရာပဲဖြစ်ပါတယ်။ဒါကျမတို့လူမျိုးလူငယ်လေးတွေကလူငယ်ပြည်ပြည်ရာကိုဆက်သက်ကြည့်နေကြရတယ်လေ။အကကနေပြီးမွေးရဆေးကိုစတင်လုပ်ဆက်လာတဲ့ကြရတယ်။မွေးရဆေးကလူငယ်တွေရဲ့ဘဝကိုအညွန့်ကျိုးစေရလေ။ဒါကြောင့်မို့လို့လူငယ်လေးတွေကမွေးရဆေးကိုမသုံးဆဲကြဖို့ပြောချင်ပါတယ်ရှင်။ကျမကတော့အထက်ကမကျက်ကြီးကျောင်းမှာ grade 11မှာပညာသင်ကြားနေတဲ့ကျောင်းသူလေးမမိုးပြပြကျော်ပဲဖြစ်ပါရဲ့ရှင်။ကျမဒီနေ့စာပေစကားဝိုင်းမှာဆွေးနွေးမယ့်အကြောင်းအရာကတော့လူငယ်နဲ့စာဖတ်ခြင်းပဲဖြစ်ပါရဲ့။ကျမတို့လူငယ်တွေကအနာဂတ်မှာနိုင်ငံရဲ့တာဝန်တွေကိုပကုံးပြောင်းပြီးတာဝန်ထမ်းဆောင်ရမယ့်လူတွေဖြစ်တဲ့အတွက်ကြောင့်မလို့လူငယ်တွေစာဖတ်တင်ကြောင်းလူငယ်တွေစာဖတ်မှကိုယ့်ဘဝရောကိုယ့်နိုင်ငံရောတိုးတက်မယ်ဆိုတဲ့ဖြစ်တဲ့အကြောင်းကိုသိသိလိုတဲ့အတွက်ကြောင့်မလို့လူငယ်တွေစာဖတ်တင်တဲ့အကြောင်းပြောပြခြင်းပဲဖြစ်ပါရဲ့ရှင်။လူငယ်စကားဝိုင်းတို့တက်ရောက်လာတော့ကျောင်းသားသူများကမိမိတို့သိရှိလိုသည့်များကိုပြန်လည်မေးမြန်းဆွေးနွေးခဲ့ရာသက်ဆိုင်ရာကောင်းစဉ်အလိုက်ပြန်လည်ဖြေကြားဆွေးနွေးခဲ့ကြပါသည်ထို့နောက်ပြန်ကြားရေးနှင့်မြူးစစံရေးဦးစီးဌာနမှပြသထားသောအသိပညာပေးနေခဲ့ဆန်းဆောင်များကိုကျောင်းသားသူများကစိတ်ဝင်စားစွာလက်ရှိခဲ့ကြောင်းသိရပါသည်ဒီသတင်းကိုကိုယ်ကပြန်ဆက်ကပေးပို့ထားတာဖြစ်ပါတယ်ရှင်